ညနေစောင်းပြီဆိုတာနဲ့ရန်ကုန်မြို့ရဲ့လူစီကားရဘီယာဆိုင်တွေမှာတောင်းလေးတွေကိုစီလွယ်ပြီးရောင်းချနေတဲ့ပြောင်းမှုလက်ဖက်ဆုံးလက်ပွေအမီရောင်းသူတွေဟာတွင်ကျလာနေပါပြီ။တောင်ပြုံးတလေရိုးရာအစားအစာဖြစ်တဲ့ပြောင်းမှုလက်ဖက်ဆုံးဟာ2005ခုနှစ်လောက်ကစပြီးရန်ကုန်မြို့ရဲ့ညနေခင်းတွေကိုဆွဲဆောင်ထားခဲ့တာပါ။အညာတလေအစားအစာဖြစ်တဲ့ပြောင်းမှုလက်ဖက်ဆုံးဟာအခုတော့ဘီယာဆိုင်တွေရဲ့အမီရင်ကျင်းမှုတစ်ခုဖြစ်လာနေပြီးတကယ့်အညာလက်ရရဖို့တလောက်မလွယ်ဘူးလို့၁၀နှစ်ကြာလက်ပွေအမီရောင်းလာတဲ့ကိုအောင်ဖြိုခန့်ကပြောပါတယ်။တောင်ပြုံးဘက်ဒီပိုင်းမှာဒီလိုမျိုးအဆုံတော့မဟုတ်ဘူး။တို့ရှိမှာလည်းရောင်းတာချတာရှိတယ်ကျွန်တော်အလုပ်လည်းရင်းဆိုကျွန်တော်ကဘာလဲဆိုဘီယာတိုင်းမှာအမီရောင်းတာအစင်မြောင်းကြည်ကြပြေလောက်ရတာပေါ့ဗျာလူတွေစိတ်ဝင်စားလောက်အောင်တော်တော်များတော်တော်လေးများလာပြီဒီအလုပ်ကတွင်ကျဲတဲ့အလုပ်တစ်ခုလို့ဖြစ်လာတယ်နော်ဒါကအရင်တော့ဆိုတော့ဒါဘီယာတိုင်းနေမှာပဲစားတဲ့အမီအစားအသောက်လိုပဲသတ်မှတ်ထားအခုကျတော့အလုပ်မဟုတ်တော့ဒီကောင်သေစာမုံပဲသေစာပုံစံမျိုးလေးဖြစ်သွားတာလူများတွေရှိမှာတော့လက်ဖက်ဆိုလက်ဖက်နဲ့ငချောက်စသားချောက်ပစုံချောက်ဒီညင်းဒီတလောက်ပဲရစီးပူဒီတော့စားကြတယ်တော့ကျွန်တော်ရှိလားဒီစီးပူဒီလေးပါတဲ့အရသာကြောင့်ကျွန်တော်လက်ဖက်ကစားတာအရသာတစ်မျိုးလေးတော့ထုပြေးနေတယ်အဲ့ဒီလက်ဖက်အခါတက်ကလေးကိုချင်ပန်တက်လေးစီးပူဒီလေးနဲ့ထိန်းလိုက်တော့စားရတဲ့အရသာကာစတမာကြီးရဲ့ရှာထဲမှာနည်းနည်းလေးတော့ဆွဲချန်ရအောင်လို့လှုပ်ထားရမယ်တနိုင်သေးတော့အမြဲတမ်းတော့ကောင်းအောင်တော့လှုပ်ပေးနေပါစီးပူဒီတော့လိုချင်တယ်ဆိုတော့ကျွန်တော်တို့စန်နေညီတော်ညီကိုရှိမှာပဲရှိပါတယ်ရန်ကုန်တစ်မျိုးလုံးမှာဆိုင်နှမ်းမှာမရှိပါဘူးအေးအစားစားမှာမဟုတ်ပါဘူးဗျာညာဒီသားမှာရှိရဒါသမင်းစမဲတပွဲလေးတစ်ခုပါဟိုကျွန်တော်အနေနဲ့ဒီမှာဇီးပူဒီအောင်ဆိုဒီကောင်ဇီးပူဒီတော့ဆေးဘအများကြီးဝင်နေတယ်။ယောက်ျားလေးအတွက်လည်းကောင်းပါတယ်။မိန်းကလေးအတွက်လည်းကောင်းပါတယ်။မျက်စိအတွက်လည်းကောင်းပါတယ်။ဇီးပူဒီရဲ့အာနိသင်စေးချက်နေရာမှာဖတ်ဖူးရဇီးပူဒီကအဲ့လိုကောင်းကျိုးလေးရှိပါတယ်။ညီဝဲဆန်ကိုပြုတ်ပြောင်းမှုပြုတ်ကိုအစီချွေလက်ဖက်ကိုချင်းဆက်နှက်ငဏီတူချောက်စက်သားချောက်ပစုံချောက်တွေဝန်းရံပြတ်တုံပြူငရုတ်သီးစိမ့်အုပ်ပြီးတပွဲကို900နဲ့နေရာတိုင်းရောင်းနေပေမဲ့ဇီးပူဒီကိုထောင်းပြီးနှက်ထားတဲ့ချင်ပန်အရသာလက်ဖက်ကတော့လှဲတန်းထိတ်ကစန်နီညီနောင်မှာပဲရှိတယ်လို့ဆိုပါတယ်2005ကနေ2013အထိလက်ပွေအမီရောင်းသူတွေဟာအခုတော့တွန်းလှဲတွေကိုစီနဲ့ဖြစ်လာကြပါပြီလက်ပွေအမီရောင်းသမားအဖြစ်မောင်လားပြေဝင်းကတော့ဦးလေးစီမအယောင်းတင်ခဲ့ပြီးအခုတော့ကိုယ်တိုင်လှုပ်ပြီးရောင်းနေတာတရက်ကို1000ဘိုးရောင်းရရင်3000-4000လောက်မြတ်တယ်လို့ဆိုပါတယ်ကျွန်တော်ဦးလေးစီမကရောင်းရောင်းတယ်သူကအရင်ရောင်းတယ်သူရောင်းတော့ကျွန်တော်အလုပ်လုပ်လာဆိုခေါ်ကျွန်တော်အလုပ်လုပ်သူ့ရှိမှရောင်းလာကျွန်တော်ဒီမှာဆရာရောင်းလာတက်အောင်လို့ရောင်းလာအခုတက်သွားကိုယ့်ကိုရောင်းတယောက်3000လောက်မြတ်အိမ်မှာလောက်တာတော့ကျွန်တော်အမေပဲဒီထုတ်တယ်လို့